ီနေ့ share လုပ်ခြင်းနဲ့အဲဒီဒီနေ့ဗီဒီယိုလေးอ่ะဆိုလို့ရှင်တော့ကျွန်တော်တို့Southern California မှာရှိတဲ့ကျွန်တော်တို့ desert ထဲမှာကျွန်တော်တို့ဘွားသွားနေတဲ့နေရာလေးတစ်ခုကျွန်တော် share လုပ်ခြင်းပါတယ်အဲ့နေရာလေးอ่ะLos Angeles မြို့ကနေပြီးတော့ဆိုလို့ရှင်မိုင်100ညီပါလောက်ဝေးပါတယ်เนาะအဲ့တော့ကျွန်တော်တို့နေတဲ့ကျွန်တော်နေတဲ့နေရာနေဆိုရင်တော့ဒါနှစ်နာရီညီပါလောက်ကျွန်တော်သွားပါတယ်ပေါ့เนาะတိတ်မဝေးဘဲနဲ့ Las Vegas ကိုသွားတဲ့လမ်းရဲ့ AI-15 ပုံမှန်နေပြီးတော့ဒီ Paso Northbound သွားမယ်ဆိုလို့ရှင် Paso မရောက်တဲ့နေရာမရောက်ခင်လေးမှာအဲ့ Apple Valley ဆိုတဲ့နေရာလေးပဲဖြစ်ပါတယ်နော်အော်ဒီနေရာလေးကိုကျွန်တော် share လုပ်ခြင်းအကြောင်းအရာဒီ video ကနည်းနည်းတော့ရှည်တယ်ဒါပေမဲ့ကျွန်တော်ဒီဥစ္စာကို double speed နဲ့မလုပ်ထားပါဘူးပေါ့ဆိုတော့ဒီ view လေးကိုလည်းချိန်နေတဲ့မယ်လို့လည်းထင်ပါတယ်ပြင်းတော့ပြင်းစရာကြီးတော့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့ဒီဥစ္စာကအခုဒီသွားမယ်ဆိုလို့ရှိရင်ပေါ့เนาะအဲ့တော့ဘယ်လိုသွားလဲဆိုတော့စာအုပ်လေးကို step by step ကျွန်တော်ပြောပြနေတာဖြစ်ပါတယ်အခုရိုက်နေတဲ့ကင်မရာကတော့ကျွန်တော်ကားမှာရှိတဲ့ dash camera ပဲကျွန်တော်ရိုက်နေတာပါဘာမှထူးထူးခြားမှုပါဘူးဒါပေမဲ့အဲ့ဒီဒီဥစားလေးကိုတစ်ခါကြတော့ကျွန်တော်တစ်ခါတော့တကယ်ချင်းလေးနဲ့သွားတဲ့အတိုင်းပဲအဲ့နေရာနည်းနည်းရှားခဲ့တဲ့အတွက်အဲ့တော့ဘယ်လိုလဲဆိုတော့ကျွန်တော်ပြချင်တာဖြစ်ပါတယ်ကိုတီသွားတဲ့လမ်းကနေပြီးတော့သွားလို့ရှိရင်ပေါ့နော် AI-15 ထွက်သွားလို့ရှိရင်အဲဒီကျွန်တော်ပြရတဲ့ခုနအဲဒီ road end ဝါတဲ့အချိန်မှာအမြင့်ကြီးလမ်းဖြစ်သွားပါတယ်နော်အမြင့်ကြီးလမ်းအောင်ဖြစ်သွားတယ်ဆိုလို့ရှိရင်ဒီသွားတဲ့ direction ကဟုတ်နေပေါ့နော်အဲမှာသူတို့အဲဒီဘယ်ရောညောင်းဘယ်မှာအားတော့ဒီ desert စီမဲပေါ့နော်အဲမှာဘာမှထွေထူးရှိသူတို့တချို့အိမ်လေးတွေရှိတယ်ဒါပေမဲ့အဲဒီအိမ်လေးတွေကိုကြော်ပါမယ်ဆက်သွားလို့ရှိရင်အဲ့ဒီအခုကျွန်တော်သွားရဲ့နေ့ကတော့ဘယ်လိုလဲဆိုတော့ဒီ President Day weekend ဖြစ်တဲ့အတွက်အဲ့မှာသူတို့စနေ Sunday လာပြီးတော့တောင်းကျန်နေတဲ့လူဖြစ်မှာပေါ့နော်အဲ့တော့အဲ့နေရာလေးတွေကိုသူကကစားတဲ့လူရှိရပေါ့နော်အဲ့ကစားတဲ့လူတွေပြီးသွားတယ်တော့သူတို့ပြန်နေတဲ့အချိန်နဲ့ကြုံနေတွေ့ရတာကြောင့်ခုနကားတွေကိုကျွန်တော်တွေ့ရခြင်းဖြစ်ပါတယ်အဲ့ဒီကနေပြီးဆက်သွားလို့ရှိရင်အဲ့ဒီကွင်းမြင်ဘလိုမျိုးကြီးတွေ့ရပါလိမ့်မယ်ညာဘက်ချမ်းမှာเนาะအဲ့ဒီကွင်းမြင်ကြီးမြင်ရတယ်ဆိုလို့ရှိရင်အဲ့ဒါ direction ကဟုတ်နေပါပြီအဲ့မှာညာဘက်လေးချိုးမယ်ほれな。やめ。ほらこれちょっと来たの。あ、ほれ。ほれ。やめ。ほら、わかった。さあ、やろう。いたら、もう、やばい。はい。シェス。ကျေစာ driving ရေတောင်းနေရှိတဲ့ဘက်ကိုပဲဆက်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ဒီသူ့စီမှာအဲ့မှာလမ်းမှာတော့အဲ့ဒီသွားတဲ့လမ်းနေရာတော့မျိုးစုံရှိပါတယ်ဒါပေမဲ့ဟိုဘယ်ဘက်ကသွားမယ်ညဘက်ကသွားမယ်ဆိုပြီးတီးကြဘယ်လိုမျိုးဘယ်ဟာ right way ဆိုတော့မရှိပါဘူးဒီလိုပဲမှန်ပြီးတော့ any trails where
အဲ့ဒီကနေစီဆက်သွားလို့ရှိရင်အဲ့မှာထပ်ပြီးတော့ကွင်းပြင်ကြီးတစ်ခုထပ်တွေ့မျောနော်အဲ့ဒီကွင်းပြင်ကသူတို့အဲ့စပ်မော်တော်ဆိုင်ကယ်စီးတဲ့လူတွေအဲ့လိုပေါ့နော်အဲ့လိုမျိုး group နဲ့လာပြီးတော့ကင်ပ်လုပ်လို့နေရာကြီးလည်းဖြစ်ကောင်းဖြစ်မှာပေါ့နော်ကျဲသူလိုတုံးလို့ရပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ရှေ့ဆက်သွားလို့ရှိရင်အဲ့မှာဘာတွေ့ရမလဲဆိုတော့အဲ့ဒီဒီကြီးရေတဲ့အဲ့ဒီ white mountain ကဆိုတဲ့အဲ့ဒီနေရာကျွန်တော်ထင်တာတော့အဲ့ဒီကြောက်ခဲတွေပါလေသူတို့job site လိုမျိုးတစ်ခုပေါ့နော်ကြောက်ခဲတွေပါလေရောင်းနေလို company တစ်ခုဖြစ်ပါလိမ့်မယ်အဲ့ဒီကတဲ့တဲတဲကြောက်တဲတဲတဲကာကြီးတွေသူတို့ဟောရဲအတွက်သူတို့လုပ်ထားတဲ့ line တစ်ခုရှိပါလိမ့်မယ်နော်အဲ့ဒါကဟိုဘက်ကိတ်ကသွားလို့ရှိရင်အဲ့ဒီဥစားဝင်လို့မရပါဘူးအဲ့ဒီသူတို့ဒီဥစားသူတို့ရဲ့ private property ဆိုတော့အတော့သူတို့ကားတွေပဲပေးဝင်နေကျွန်တော်တို့အရင်တစ်ခေါက်သွားတော့ကတော့ဒီပြောင်းပြန်ပြန်ပြီးတထွက်တော့ပေးထွက်တယ်ဒါပေမဲ့အဝင်ကတော့ကျွန်တော်တို့ခုဒီတစ်ခေါက်သွားတော့လည်းပေးမဝင်အဲ့တော့မဝင်တဲ့အတွက်အဲ့ဒါကြောင့်မလို့ခုနကလမ်းနေပြီးတော့ကျွန်တော်ကြွေပြီးတော့သွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီဗီဒီယိုလေးနဲ့ပြခြင်းဖြစ်ပါတယ်အဲ့ဒီကွင်းပြင်ကြီးကိုဖြတ်သွားပြီးလို့ရှိရင်အဲ့ဒီရှေ့မှာဓာတ်တိုင်တွေတွေ့ပါလိမ့်မယ်အဲ့တော့ဓာတ်တိုင်တွေတွေ့ရဆိုလို့ရှိရင်အဲဓာတ်ကြိုးတွေပေါ့နော်အဲ့ဒါဆိုရင် it's kind of like a landmark လို့ပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့ဒါတွေ့လို့ရှိရင်အဲ့ဘယ်ဘက်ကို꿰မယ်꿰ပြီးလို့ရှိရင်အမဓာတ် another land တစ်ခုလေးပေါ့နော်အဲ့ဒီကမောင်းထားတဲ့ land လေးရှိရင်အဲ့ဒီဆက်တက်တက်သွားလို့ရှိရင်ဒီဓာတ်ကြိုးတွေသွားတဲ့လမ်းနေပြီးတော့အဲ့ဒီလမ်းတွေကဆက်ပြီးသွားလို့ရတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် point to the right direction ပလမ်းမှာပါပါတယ်ကျွန်တော်ဒီဘက်ဘယ်ဘက်꿰မယ်စာဒီ line ကိုကျွန်တော်တ
တဲ့ကြီးသွားတယ်ပေါ့နော်အဲ့တော့တဲ့တဲ့သွားတော့အဲ့လမ်းဒေါ်တော်ကြီးကိုမှတ်ပါတယ်အဲ့တော့တကယ်တမ်းကျွန်တော်ဆက်သွားမယ်ဆိုလို့ရှိရင်ကျွန်တော်ထင်တာကတော့အဲ့ဒီမော်တော်ကားလမ်းနေနဲ့အဲ့မော်တော်ကားလမ်းဆိုတာဒီ truck တွေသွားတဲ့လမ်းနဲ့ကျွန်တော်ပြားသွားတွေ့မယ်လို့ထင်တယ်ဘာလို့ဆိုတော့ကျွန်တော်အခုချိန်မှာတော့ကျွန်တော်မသိဘူးနောက်ပိုင်းကျွန်တော်ဟိုဘက်ကျတော့မှတကယ်တမ်း it's quite a steep hill အဲ့မှာကျွန်တော်နည်းနည်းသဘောပေါက်လိုက်တယ်အဲ့စင်းပြီးကြင်ကြီးမကြီးလို့ရှိရင်ဒီတိုင်းဆက်သွားလို့ရှိရင်အမနောက်ကအဲ့ဥပချမ်းဇောက်ကြီးဆိုလို့ရှိရင်ကျွန်တော်ကစင်ပြေမှာမဟုတ်ဘူးအဲ့ဒါနဲ့အခုကျွန်တော်နောက်ပြန်ဆုတ်တယ်Thank you.
finally ကျွန်တော်တို့ရှာနေတဲ့နေရာလေးကိုပြန်ရောက်ပါပြီ အဲ့တော့ဒီနေရာလေးကဒီတချို့လေဒီမှာတနတ်တွေပဲပြစ်ထားတဲ့ share လေးကျွန်တော်တွေ့ပါတယ်အရင်တစ်ခေါက်တော့ကျွန်တော်တို့ဒီမှာတုံးရတော့ကျွန်တော်တို့အဲ့ဒီကစားစရာကြီးနဲ့ယူပြီးတော့လည်းပပဆော့ကြတယ်ပေါ့ခင်ဗျာအဲ့တော့ဘာကြောင့်လဲဆိုတော့ဒီအဲ့နေရာနောက်မှာဦးကြီးရှေ့ကျွန်တော်ကားရှေ့တဲ့နေရာကြီးလို့ရှိရင်တောင်ရင်လည်းရှိတဲ့အတွက်တနတ်တွေပဲပြစ်လို့ရှိရင်လည်းအဲ့ဒီတောင်ကိုနောက်မှာခံနေရတဲ့အတွက်နောက်ကလူတွေအနေနဲ့မဖြစ်နိုင်ပါဘူးအဲ့ဒီနေရာလေးကိုကျွန်တော်တို့အထူးကြိုက်ပါတယ်အဲ့တော့အဲ့ဒီဟာလေးတွေကိုဒီနေရာလေးကိုရှာတွေ့ထားတဲ့အတွက်ကျွန်တော်အဲ့ဒီနေရာလေးကို share လုပ်ခြင်းဖြစ်ပါတယ်ဒီ footage လေးတွေကတော့ကျွန်တော်တို့အရင်တစ်ခေါက်လာတော့ footage လေးပါအဲ့တော့ကတော့ကျွန်တော်တို့ကား3စီးနဲ့လာပါတယ်ကား3စီးနဲ့လာပြီးတော့အမှကျွန်တော်ရဲ့တငယ်ချင်းများနဲ့ပေါင်းတင်မြောင်းများနဲ့ကျွန်တော်တို့ကစားစရာတွေနဲ့ saw b dotစင်ပြေခဲ့ပါတယ်ပေါ့เนาะအဲ့တော့ဒီနေရာလေးကိုမိတ်ဆွေတို့လာခြင်းနဲ့ဆိုလို့ရှိရင်အဲ့အစင်ပြောင်းအတွက်ကျွန်တော်ဒီဗီဒီယိုလေးလုပ်ခြင်းဖြစ်ပါတယ်ဗီဒီယိုကတော့နည်းနည်းမပေါ့တော်ကြီးကိုရှိပါတယ်ဒါပေမဲ့ဘူးသားလည်းဖြစ်အောင်เนาะဒီကယ်လီဖိုးနီးယားဒေဇတ်ကြီးကိုဟိုမြင်ဘူးရဲ့လူတွေရှိတယ်လို့ရောက်ဘူးရဲ့လူတွေရှိတယ်လို့မြင်ဘူးရဲ့လူတွေလည်းရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီဥစ္စာကြီးကိုဒီဗီဒီယိုလေးကိုလုပ်ခြင်းဖြစ်ပါတယ်အခုကျွန်တော်ခုနကပြောရဲအဲ့တဲ့တင်းနေကားရဲဆိုရဆိုရှေ့မှာတွေ့နေရတဲ့အဲ့မြေအဲ့ကားလမ်းကြီးပါအဲ့တော့အဲ့ဒီကားလမ်းကကျွန်တော်တို့ဒီတက်တိုင်နေနဲ့အဲ့တကြိုးနေရှိရဲ့အိမ်နေရာနဲ့ parallel ပေါ့နော်အဲ့ဘက်မှာရှိတယ်အခုကျွန်တော်တို့ကညာဘက်ကို꿰ပြီးတော့ကျွန်တော်တို့ပြန်ချင်းဖြစ်ပါတယ်အဲ့တော့အဲ့ဒီလမ်းကဒီကြောက်တဲ့ကားတွေတုံးတဲ့အတွက်ဒီသူတို့အတွက်ပဲလှူထားတာဖြစ်တဲ့အတိုင်းပဲဒီကြားထဲကနေပြီးပြန်ထွက်မယ်ဆိုရင်တော့သူတို့ပေးပြီးထွက်တယ်ဒါပေမဲ့ဟိုဘက်ကပြန်ဝင်မယ်ဆိုတော့သူတို့ပေးမဝင်ပါဘူးเนาะအဲ့တော့အဲ့ဒီအတွက်ကျွန်တော်ဗီဒီယိုလေးကိုကျွန်တော်လုပ်ချင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်channel name ပဲဆိုလို့ရှိရင်လည်း like လုပ်ဖို့မေးပါနဲ့subscribe လည်းလုပ်ရင်လည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နောက်လည်းတွေ့ပါဦးမယ် thank you very much bye bye